မြန်မာနိုင်ငံဟာကောလာဟာလာတွေကိုအလေးနဲ့ထားစဉ်းစားရတဲ့တိုင်းပြည်တစ်ပြည်လို့ဆိုလို့ရှိရင်လွန်မယ်မထင်ပါဘူးတိုင်းပြည်တွေမှာသတင်းလွတ်လပ်ခွင့်နေပါလေကောလာဟာလာတွေစွန့်အားကြီးလေပါပဲတိုင်းပြည်အုပ်ချုပ်သူကကောလာဟာလာကိုလက်နက်တစ်ခုတပွဲအသုံးပြုပြီးသူတို့ကိုယ်တိုင်အမောင်တွေကိုအဲ့ဒီကောလာဟာလာတွေနဲ့ပြစ်ခတ်တိုက်ခိုက်မယ်ဆိုရင်တော့ကောလာဟာလာရဲ့စွန့်ပကဟာပို့လို့တော့ကြီးမားတတ်ပါတယ်မြန်မာနိုင်ငံမှာမဆလာခစ်ကလေးကကောလာဟာလာတွေခစ်စားပါတယ်နဝတနာအဖခစ်မှာတော့ပို့လို့တော့မှကောလာဟာလာတွေအစွမ်းထက်လာပါတယ်ကောလာဟာလာသတင်းတစ်ခုထွက်လာပြီဆိုရင်လူတွေကအထူးသတိထားကြပါတယ်ဘာကြောင့်လဲဆိုတော့ကောလာဟာလာကနေအမှန်ဖြစ်သွားတာမျိုးကိုအကြင်ကြီးကြုံတွေ့ခဲ့ကြရဘူးလို့ပါကောလာဟာလာတိုင်းအမြဲမှန်သလားဆိုတော့တက်တယ်လို့လည်းမဟုတ်ပါဘူးမှန်တဲ့အခါမှန်ပေမဲ့မှားတဲ့အခါမှာမှားတဲ့ပြန်ပါသေးတယ်အုတ်ချုပ်တဲ့အစိုးရကမမှန်ပါဘူးကောလာဟာလာတွေပါလို့ပြောပြီးထက်စင်သတင်းဖြန့်တဲ့သူတွေကိုတောင်းဖမ်းချုပ်ပြီးမှအဲ့ဒီကောလာဟာလာတွေကအမှန်ဖြစ်နေတာမျိုးတွေလည်းကြုံခဲ့ပူးပါတယ်ဒါတွေကိုအခုဘာလို့ပြောနေတယ်လဲဆိုတော့အင်မတန်အစိတ်ပြင်းတဲ့ကောလာဟာလာတွေအခုပြန့်နေတော့ပါတချို့ကောလာဟာလာကတမင်တက်တက်ဖြန့်နေတာဆိုတာသိတာပဲမဲ့တချို့ကောလာဟာလာကတော့အမှန်လားအမှားလားဆိုတာကိုခွဲခြားဖို့ခက်နေသေးတဲ့အခြေအနေပါအများသိရပြီးတဲ့အတိုင်းဒေါ်ဆန်းစုကြည်နဲ့ထိုင်းနိုင်ငံသားရဲ့ဝင်ကြီးတို့ဒီလာစောစောပိုင်းတော့ကတွေ့ဆုံခဲ့ကြပါတယ်ဘာတွေဆွေးနွေးတယ်ဆိုတာကိုထိုင်းနိုင်ငံသားရဲ့ဝင်ကြီးကပြောသလောက်ကိုသာသိရပါတယ်အခုတိုင်းပြည်ကိုလက်တွေ့အုပ်ချုပ်ခွင့်ရနေတဲ့ de facto အစိုးရပြောရေးဆိုခွင့်ရှိသူကလည်းတွေ့တာဟုတ်ပါလေဆိုတာထက်ပို့ပြီးတော့ဘာမှအချက်နဲ့အသက်မပေးပါဘူးအဲ့လိုအချိန်မှာဂျပန်အခြေစိုက် Pan Orient သတင်းဌာနကဒေါ်အောင်ဆန်းစုကြည်ဟာ NUG PDF ရဲ့လုပ်ရတဲ့ဟာအကြမ်းဖက်လုပ်ရဖြစ်နေလို့လက်မခံပါဘူးလို့ပြောကြောင်းသတင်းထုတ်ပါတယ်သူတို့သတင်းဌာနတစ်ခုတည်းကထုတ်တဲ့သတင်းမှာဘယ်သတင်းရင်းမြစ်ကနေရလဲဆိုတာကိုလည်းမဖော်ပြနိုင်ပါဘူးအဲ့ဒါလို့အချိန်မှာပဲစစ်ကောင်စီရဲ့စစ်သားနဲ့ရဲသားတွေကစာရွက်စာတမ်းတွေပုံနှိပ်ပြီးတော့အဲ့ဒီအကြောင်းကိုအကြီးကျယ်ဖြန့်လိုက်ပါတယ်အဲ့ဒါလို့စစ်သားနဲ့ရဲသားတွေလိုက်ဖြန့်နေတော့မှပဲဒီသတင်းဟာစစ်ကောင်စီကတမင်ဝါဒဖြန့်ချီတဲ့သတင်းလိန်သတင်းမှားဖြစ်လိမ့်မယ်လို့လူအများကယူဆလိုက်ကြပါတယ်ပန်ဩရီယန့်ကသတင်းရေးသားချိန်မှာယုံကျင်လိုလိုဖြစ်သွားတဲ့သူတွေတောင်မှစစ်သားတွေရဲသားတွေကနေပြီးတော့စာရွက်စာတမ်းတွေရိုက်ပြီးတော့ဖြန့်လိုက်တဲ့အချိန်မှာဒီသတင်းဟာမမှန်သတင်းကောလာဟာလာသတင်းပဲဆိုပြီးတော့စိတ်တုံတုံချသွားကြတာမျိုးတွေရှိပါတယ်ဒါကဗမာနိုင်ငံသားတွေမှနားလေတဲ့စဉ်စားသုံးသပ်နေပါစစ်ကောင်စီကဘာကြောင့်ဒီလိုလုပ်တာပါလဲစကားသာတော့ဒီသူတို့ရဲ့ဒီပရိုပိုဂန်နာပေါ့နော်ကျွန်တော်ဒီဝါဒဖြန့်ချီရန်တရားကိုအာနာမသိင်ခင်ရောအာနာသိင်ပြီးရဲ့နောက်ပိုင်းရောသူတို့ဒီဇိုင်းမမက်အသုံးပြုလာတာတွေ့ရတာနော်ဆိုလိုချင်တာကဘာလဲဆိုလို့ရှိရင်သူတို့ရဲ့ဒီဝါဒဖြန့်ချီဒီလုပ်ငန်းစဉ်တွေကဒီသူတို့ရဲ့ဒီအာနာတည်မြဲမှုအာနာကိုဒီဒရိုင်းပြီလို့ချုပ်ခိုင်နိုင်ဖို့အတွက်ဒီလန်းပေါင်းစုံနဲ့အသုံးပြုနေတယ်အဲ့တော့ခုနကဒေါ်ဆန်းစုကြည်ရဲ့နေရာမှာဆိုလို့ရှိရင်အဓိကဘယ်လိုဖြစ်လဲဆိုတော့ဒေါ်ဆန်းစုကြည်ကအရင်တည်းကပေါ့နော်သူကဒီအချက်မဖတ်တဲ့လမ်းစဉ်ကိုပဲဟိုဒီဇိုင်းလက်မှတ်ထောက်ခံလာခဲ့တယ်အဟိုစစ်တပ်နဲ့ဒီသူတို့ဒီအရင်အာဏာရတဲ့အချိန်မှာလေဒီရင်ကြားစစ်ရေးကိုဒီဇိုင်းလက်မှတ်လုပ်လာတယ်အဲ့တော့ဒေါ်ဆန်းစုကြည်ရဲ့အရင်တော့ကရှိခဲ့တဲ့ရှိခဲ့ဘူးတဲ့ဒီလူထုရဲ့ထောက်ခံအားပေးမှုကိုပြန်ပြီးတော့အသုံးချပြီးတော့သူတို့ကဒီဝါဒဖြန့်ချီရေးလုပ်တယ်လို့ပဲကျွန်တော်ကတော့ဒီရှုမြင်တယ်ပေါ့နော်တုံးသက်တယ်ပေါ့ကိုနိကီဟာဥရင်နဲ့နိုင်ငံရေးဆိုင်ရာမနုဿဗေဒဘာသာရပ်အတွက်ဒေါက်တာဘွဲ့ယူဖို့ဂျာမနီမှာလေ့လာနေတဲ့အကြောင်းသားတစ်ယောက်ပါ
ခါတစ်ထက်ပြင်းအားပိုကြီးတဲ့ကောလာဟလတစ်ခုထွက်ထွက်လာပါတယ်။အဲ့ဒီသတင်းကတော့တော်တော်လေးအင်္ဂါရက်စုံစုံလင်လင်နဲ့ထွက်လာတာပါ။ဂျာဂန်အဖွဲ့အစည်းတစ်ခုကကမကထလုပ်ပြီးစစ်ကောင်စီနဲ့ကချင်ပြည်နယ်တိုင်းရင်းသားအဖွဲ့အစည်းတချို့ကိုထိုင်းနိုင်ငံမှာတွေ့ဆုံပေးပြီးဆွေးနွေးပွဲလုပ်တယ်ဆိုတဲ့သတင်းမှာအဲ့ဒီဆွေးနွေးပွဲမှာစစ်ကောင်စီကကချင်ပြည်နယ်တိုင်းရင်းသားအဖွဲ့အစည်းတွေကိုနယ်မြေစုမှုခွင့်တွေလည်းရောခွင့်ပြုပေးပြီးတခြားတစ်ဖက်မှာတော့ຫນွေဦးတော်လန်ရေးမှာဆက်လက်မပါဝင်ဖို့တောင်းဆိုတယ်လို့ဆိုပါတယ်အဲ့ဒါသဘောတူညီချက်ရသွားကြတယ်ဆိုပြီးတော့သတင်းထွက်ပေါ်လာပါတယ်ဒါအပြင်မှာဦးသိန်းစိန်ကိုဂျာကာလာယာယီအစိုးရဖွဲ့ခိုင်းပြီးရွေးကောက်ပွဲလုပ်မယ်။ဩဂုတ်လ၁ရက်နေ့မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ထိပ်တန်းခေါင်းဆောင်တွေကိုလွှတ်ပေးမယ်။ဒေါ်အောင်ဆန်းစုကြည်ကိုရွေးကောက်ပွဲပြန်ဝင်ခွင့်ပေးမယ်လို့စစ်ကောင်စီဘက်ကကန့်လန့်တဲ့အကြောင်းအဲ့ဒါလို့ကန့်လန့်တာကိုဒေါ်အောင်ဆန်းစုကြည်ကလက်ခံလိုက်တယ်ဆိုပြီးကောလာဟလတရင်ကဆိုပါတယ်အဲ့ဒါကြောင့်ဒီကောလာဟလဟာအပြင်းစားကြီးလို့ဆိုချင်ပါတယ်အဲ့ဒါလိုသဘောတူလက်ခံလိုက်လို့ဒေါ်အောင်ဆန်းစုကြည်ကိုအကျဉ်ထောင်ကနေအကြေကျုပ်ပြောင်းရွှေ့ပေးလိုက်တာလို့လည်းဆိုပါတယ်နောက်ဆက်တွဲသတင်းတွေတောင်မှပါပါသေးတယ်အဲ့ဒါလိုဒေါ်အောင်ဆန်းစုကြည်ကရွေးကောက်ပွဲကိုလက်ခံလိုက်တဲ့အတွက် NUG အမျိုးသားညီညွတ်ရေးအစိုးရလည်းမှသဘောထားကွဲလွဲမှုတွေဖြစ်ကုန်ပြီလို့တောင်းဆိုကြပါသေးတယ်အဲ့လိုအချက်လက်တွေပါနေတဲ့အတွက်ဒီကောလာဟာလာအစိတ်သိပ်ပြင်းတယ်လို့ပြောတာပါခက်တာကဒီသတင်းမှန်ပါတယ်လို့အတီးပြုတ်နိုင်သူမရှိသေးသလိုဒါကတော့သတင်းအတုတက်တက်ပါကွာလို့ပြက်ပြက်သားသားအထောက်ထားပြပြီးတော့ညှင်းဆုံနိုင်တဲ့သူလည်းမရှိသေးပါဘူးကျွန်တော်တို့မြန်မာနိုင်ငံသားတွေဟာမီးအမှောင်အချခံရရုံသာမကသတင်းအမှောင်လည်းအချခံနေရပါတယ်အမောင်ထဲမှာကျွန်တော်တို့စံတဝါဝါရှောင်နေကြရပါတယ်။ဒါပေမဲ့ဒီနေရာမှာစဉ်းစားချင့်ချိန်စရာတွေရှိပါတယ်။ပထမတစ်ချက်ကတော့ကချင်နယ်စစ်ကောင်စီညှိနှိုင်းသဘောတူညီချက်ရသွားပြီလို့အဲ့ဒီကောလာဟလကဆိုထားပါတယ်။ဒါပေမဲ့ဒီနေ့အထိလိုင်ဇာအနီးတစ်ဝိုက်မှာစစ်ကောင်စီရဲ့မြေပြင်ဝေဟင်ထိုးစစ်တွေပြင်းပြင်းထန်ထန်ဖြစ်နေစေပါ။တိုက်ပွဲအကြီးကျယ်ဖြစ်နေစေပါ။အဲ့ဒီအချက်ဟာဒီသတင်းမဖြစ်နိုင်တော့ဘူးလို့တွေးစရာဖြစ်နေပါတယ်ဒုတိယတစ်ချက်ကတော့အခုလိုညှိနှိုင်းဆွေးနွေးသဘောတူညီချက်တွေရသွားလို့ဒေါ်အောင်ဆန်းစုကြည်ကိုနေအိမ်အကျယ်ချုပ်ရွှေ့ပြောင်းလိုက်တယ်ဆိုတဲ့ကိစ္စပါအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အတွင်းပိုင်းကရတဲ့သတင်းတွေအရဆိုရင်ဒီဆွေးနွေးညှိနှိုင်းမှုသတင်းမထွက်ခင်ကတည်းကဒေါ်အောင်ဆန်းစုကြည်ကိုနေအိမ်အကျယ်ချုပ်ရွှေ့ပြောင်းလိုက်တာလို့ဆိုပါတယ်ဒီညမှာလည်းခက်တာကဒေါ်အောင်ဆန်းစုကြည်ကိုနေအိမ်အကျယ်ချုပ်ရွှေ့ပြောင်းလိုက်တယ်ဆိုတဲ့သတင်းကိုတောင်မှဟုတ်လောက်ဖွယ်ရှိတယ်လို့ယူဆနေကြရတာပဲရှိနေပါသေးတယ်အခိုင်အမာတက်တယ်မရှိသေးပါဘူးနောက်ထပ်ထူးခြားတာတစ်ခုက NUG နိုင်ငံခြားရေးဝန်ကြီးဒေါ်စင်မာအောင်ရဲ့ Facebook အကောင့်မှာ post တစ်ခုမတင်စဘူးထူးထူးခြားခြားမနေ့ကတင်လာပါတယ်သတင်းတွေမျက်ခြေမပြတ်ဖို့သတင်းမှန်ရဖို့တော်လည်းမျက်ခြေမပြတ်ဖို့သတိပေးထားတာတွေ့ရပါတယ်ဒါကလည်းသို့လောတွေးစရာတွေဖြစ်နေပါတယ်ခါတိုင်းအမျိုးသားညီညွတ်ရေးအစိုးရနဲ့အင်တာဗျူးတွေလုပ်နေတဲ့ကျွန်တော်တို့သတင်းသမားတွေကသူတို့ကိုဓာတ်ရိုက်မမေ့ဘူးလားလို့မေးစရာရှိပါတယ်ဟုတ်ကဲ့မေးပါတယ်သူတို့ဘက်ကမဖြေချားချသေးတာပါအဲ့လိုမဖြေချားချသေးတာကိုကြည်ရင်ကိုပဲနောက်ွယ်မှာတခုခုတော့ဖြစ်နေပုံရတယ်လို့ယူဆစရာဖြစ်နေပြန်ပါလေဒေါ်ဆဲစုကြည်ကလက်နက်ကင်တော်နိုင်ရေးကိုထောက်ခံသလားကန့်ကွက်သလားဆိုတဲ့အချက်ကလည်းအခုချိန်ထိဘယ်သူမှသေသေးချာချာမသိနိုင်သေးတဲ့အချက်ပါတကယ်လို့များဒေါ်ဆဲစုကြည်ကစစ်စစ်ဆွေးနွေးရေးကိုလက်ခံလိုက်ပြီးလက်နက်ကင်တော်လှန်ရေးလုပ်နေတာတွေကိုရက်ကြလို့များပြောခဲ့ရင်အခုလက်နက်ကင်တော်လှန်ရေးလုပ်နေတဲ့သူတွေကသူပြောတာကိုလက်ခံပါပါလား
အလို့ကတော့လုံးဝမဖြစ်နိုင်ဘူးပေါ့နော်ဟိုအဖွဲ့ဟိုဒေါ်စုကိုတစ်ဖက်သက်ဒီကိုးကွယ်ယုံကြည်ပြီးတော့ဒေါ်စုကိုပေါ့နော်ဟိုချစ်မြတ်လို့တဲ့လူတွေရှိတယ်သူတို့ကတော့တမျိုးစဉ်းစားကောင်းစဉ်းစားမယ်ပေါ့နော်ဒါပေမဲ့လူအများစုကျွန်တော်တို့ဒီဟိုအဖွဲ့အစည်းအများစုကတော့သူတို့ဒီတော်လှန်ရေးကိုဒီလောက်အနေထားအထိသူတို့ရဲ့အသက်ချွေးပေါ့နော်ဘဝတွေခဏကအကုန်လုံးနဲ့ပေးဆက်ရင်းနှီးထားပြီးမှသူတို့လိုချင်တဲ့ပန်းတိုင်တစ်ခုတော့ဆက်သွားလိမ့်မယ်လို့ယုံကြည်တယ်ပေါ့နောက်တစ်ခုကဒေါ်စုအနေနဲ့စဉ်းစားမယ်ဆိုလို့ရှိရင်လည်းနိုင်ငံရေးသမားတစ်ယောက်အနေနဲ့စဉ်းစားမယ်ဆိုရင်ဒီလောက်အထိပြည်သူလူထုကလိုလားနေတဲ့အချိန်ပေါ့နော်ပြည်သူလူထုရဲ့ဒီဘယ်လိုပြောမလဲစိတ်ဆန္ဒကိုသူကမျက်ခွေပြုတ်ပြီးတော့ခဏကဒီတော်လှန်ရေးကိုမထောက်ခံဘူးလက်လက်ကတော်လှန်ရေးကိုမထောက်ခံဘူးဆိုလို့ရှိရင်သူ့ရဲ့နိုင်ငံရေးကလည်းဟိုကြာရှုံးသွားနိုင်တယ်ပေါ့နော်လူထုထောက်ခံမှုတွေအရင်တော့ရခဲ့တဲ့ဟာတွေကနေပြီးတော့ဟို backlash ပေါ့နော်နောက်ပြန်ဆုတ်ပြီးတော့သူရဲ့ကြာရှုံးမှုဟိုဆိုးဝါးသွားနိုင်စေတယ်ဒါကလို့သာထုတ်ပြောခဲ့မယ်ဆိုလို့ရှိရင်အဲထုတ်ပြောလိုက်တဲ့အတွက်ကြောင့်မို့ရိုက်ခတ်မှုကသူ့ပုံမှာလည်းရိုက်ခတ်မှုကြီးမယ်တော်လှန်ရေးမှာလည်းအနည်းငယ်များရိုက်ခတ်မှုရှိမယ်အဲ့အနည်းငယ်များရိုက်ခတ်မှုတွေမှာဟိုတော်လှန်ရေးတစ်ခုလုံးကြီးတော့ရိုက်ခတ်မှာမဟုတ်ဘူးခုနကဒေါ်စုကိုကိုးကွယ်ယုံကြည်တဲ့လူတချို့ကတော့ခုနကဒေါ်စုနောက်ကိုလိုက်ပြီးတော့တော်လှန်ရေးမှာခုနကကျွန်တော်တို့ဒီဟိုဆွေးနွေးနင်းပုံတာလေခုနကဆက်လုပ်ရမလားအမှရှင်နောက်ဆော့ရမလားဆိုရင်ပြဿနာတွေရှိကောင်းရှိမယ်ပေါ့နော်တကယ်တော့နင်ကအကောင်ကြီးတယ်နောက်တစ်ခေါက်ပြန်လျှောက်ဆိုတဲ့ရွေးကောက်ပွဲကိုဒေါ်ဆန်းစုကြည်ကလက်ခံလက်မခံဆိုတာဘယ်သူမှမသိနိုင်သေးပါဘူးဒေါ်ဆန်းစုကြည်ကလက်ခံရင်တောင်လက်နက်ကင်တော်လှန်ရေးလုပ်နေတဲ့လူငယ်တွေကလက်ခံမလားလက်မခံဘူးလားဆိုတာမသိနိုင်သေးပါဘူးအခုထွက်နေတဲ့အပြင်းစားကောလာဟာလာဟာဘလောက်အတိုက်အတာအထိမှန်တယ်လဲဆိုတာကိုလည်းဘယ်သူမှသိသိချာချာမပြောနိုင်သေးပါဘူး ဒါပေမဲ့ဒီကောလာဟာလာဟာမပြေဘူးလို့ဆိုထားတော့လဲခြေကံရာတွေကိုတော့တွေ့မြင်ရတယ်ဆိုတာနောက်ကိုတော့အခုချိန်မှာပြောနိုင်ပါလေနောက်ထပ်3 4ရက်နေရင်သုံးဟုတ်တစ်ပတ်နှစ်ပတ်နေရင်အဖြူမဲတဲကွဲလာမလားဆိုတာကိုလူအများကစောင့်ဆိုင်းအကဲခတ်နေကြပါလေခင်ဗျာ